mobile phone နဲ့ video editing လုပ်ချင်တဲ့သူတွေအတွက် Capcut software ကိုအသုံးပြုပြီးတော့ဘယ်လို video editing လုပ်ရမလဲဆိုတဲ့အပိုင်းလေးကိုမျှဝေပေးမှာပဲဖြစ်ပါတယ်အဲ့တော့ပထမဆုံးအနေနဲ့ကျွန်တော်တို့က Capcut ကိုအသုံးပြုပြီးတော့ video editing လုပ်မှာဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့ phone ထဲမှာ Capcut software လေးရှိနေဖို့လိုပါတယ်အဲ့တော့ Play Store ကိုသွားပြီးတော့ download လုပ်ပါမယ် Play Store ထဲကိုဝင်လိုက်ပါမယ်ပြီးရင်တော့ CAPCUT ဆိုပြီးတော့ရိုက်ရှာလိုက်ပါမယ်ရိုက်ရှာလိုက်တဲ့အခါမှာဒီမှာဆိုလို့ရှိရင် Capcut ဆိုပြီးတော့ video editor software လေးတွေ့ရမှာဖြစ်ပါတယ်ကျွန်တော်ကတော့ install လုပ်ပြီးသားဖြစ်တဲ့အတွက်ဒီနေရာမှာဆိုလို့ရှိရင် open ဆိုပြီးပေါ်တာဖြစ်ပါတယ်တကယ်လို့ install မလုပ်ရသေးဘူးဆိုလို့ရှိရင်တော့ဒီနေရာမှာ install ဆိုပြီးပေါ်မှာဖြစ်ပါတယ်နေရာလေးကို install ဆိုပြီးတော့နှိပ်ပြီးတော့ install လုပ်လို့ရပါတယ်install လုပ်ပြီးဆိုလို့ရှိရင်ဒီ Capcut software လေးကကျွန်တော်တို့ဖုန်းထဲကိုရောက်လာပါပြီအဲ့တော့ Capcut software လေးတွေကိုဝင်လိုက်ပါမယ် Capcut software တွေကိုဝင်လိုက်တဲ့အခါမှာပထမဆုံးအနေနဲ့မြင်ရမယ့်ပုံစံလေးကဒီပုံစံလေးဖြစ်ပါတယ်တကယ်လို့ကိုကဘာမှ editing လည်းမလုပ်ရသေးဘူးအခြား video တွေလည်းအသုံးမပြုရသေးဘူးဆိုလို့ရှိရင်ဒီနေရာမှာတော့ဒီ logo အသုံးပြုထားတဲ့ video တွေပေါ်ခြင်းမှလည်းပေါ်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့အသုံးမပြုခင်မှာဆိုလို့ရှိရင်ပထမဆုံးလုပ်ရမယ့်အပိုင်းလေးတစ်ခုရှိပါတယ်ဒီမှာ setting ဆိုတာလေးရှိပါတယ်နော်ဒီ setting ထဲမှာဘာသွားလုပ်မလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီ Capcut software အသုံးပြုတဲ့အတွက်သူ software ရဲ့ Capcut ဆိုတဲ့ watermark လေးပါနေမှာဖြစ်ပါတယ်အဲ့ watermark လေးကိုကျွန်တော်တို့ editing လုပ်ပြီးမှလည်းဒီနောက်ကနေဖြတ်ပြီးတော့ cap လုပ်လို့လည်းရတယ်လို့ဒီကနေပြီးတော့မှ default ဒီ anti ပေါ့နော် default anti သူမှာဒီမှာရေးထားတာအဲ့ဒါ default anti သူရဲ့ဒီ video ရဲ့အဆုံးမှာသူရဲ့ watermark လေးထည့်ပေးမှာပေါ့နော်သူ default အနေနဲ့ထည့်ပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကမထည့်ချင်ဘူးဆိုလို့ရှိရင်တော့ဒါလေးကိုပိတ်ထားပေးဖို့လိုတယ်နော်ဒါကကျွန်တော်ကတော့အစောကနေပိတ်ထားဖြစ်ပါတယ်တကယ်လို့မပိတ်ရသေးဘူးဆိုလို့ရှိရင်ဒီမှာဒီတိုင်းလေး on ထားမှာဖြစ်ပါတယ်နော်ဒါလေးကိုကျွန်တော်တို့ပြန်ပိတ်ပေးလိုက်ဒါဆိုလို့ရှိရင်တော့ဒီ video ရဲ့အဆုံးမှာ Capcut watermark လေးကပါမှာမဟုတ်တော့ပေါ့နော်တကယ်လို့ကိုကထည့်ချင်တယ်ဆိုလို့ရှိရင်လည်း on ထားပါနော်ဒါကိုရဲ့သဘောတိုင်းစိတ်ကြိုက်အသုံးပြုလို့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီမှာဆိုလို့ရှိရင်တော့ video edit လုပ်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော်တို့လုပ်ချင်တဲ့ video တော့၎င်း photo edit လုပ်ချင်တယ်ဆိုလို့ရှိရင်လည်း photo တော့၎င်းဒီ new project ကနေဝင်ပြီးတော့ထည့်ရမှာဖြစ်ပါတယ်အဲ့တော့ new project တွေကိုဝင်လိုက်ပါမယ်ဝင်လိုက်တဲ့အခါမှာဒီမှာပါလဲဆိုလို့ရှိရင် video ဆိုပြီးရှိပါတယ်ဒီမှာ photo ဆိုပြီးရှိပါတယ်เนาะကိုက video edit လုပ်ချင်တယ်ဆိုလို့ရှိရင် video ထဲမှာကိုဖုန်းထဲက video တွေပေါ်လာမှာဖြစ်ပါတယ် photo နှိပ်မယ်ဆိုလို့ရှိရင်တော့ကိုဖုန်းထဲက photo တွေပေါ်လာမှာဖြစ်ပါတယ်ဒီမှာဆိုရင် photo နှိပ်လိုက်တဲ့အခါမှာကျွန်တော်ဖုန်းထဲက photo တွေပေါ်လာဖြစ်ပါတယ်ဒီထဲမှာကိုကဒီပုံလေးတွေကိုတချင်းနောက်ခံလေးနဲ့ထည့်ခြင်းနဲ့ဒါမှမဟုတ်ကိုယ့်ရဲ့စကားပြောအတန်လေးနဲ့ slide show လေးအနေနဲ့ပြခြင်းနဲ့ဆိုလို့ရှိရင်လည်းဒီမှာပုံလေးတွေကိုရွေးလိုက်ဒီမှာ wine လေးရှိရယ်နော်ဒီ circle လေးတွေရှိတယ်ဒီ circle လေးကိုနှိပ်ပြီးတော့ select မှတ်လို့ရတယ်ကိုထည့်ခြင်းတဲ့ပုံလေးကို select မှတ်လိုက်ပါဒီမှာတခုပြောစရာရှိတာ Capcut software ကိုသုံးတယ်ဆိုလို့ရှိရင် internet လေးတော့ဖွင့်ထားပြီးလို့ရတယ် internet ဖွင့်တာဘာလို့လိုရလဲဆိုတော့ကျွန်တော်အခြားသော effect တွေတို့ template တွေတို့သုံးမယ်ဆိုလို့ရှိရင်သူက download တွေဆွဲရနော် audio မှာဆိုလို့ရှိရင်လည်း background music တွေပြီးတော့ sound effect တွေကို download လုပ်ချင်တယ်ဆိုလို့ရှိရင်လည်း internet connection လေးတော့လိုပါတယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်ပုံတစ်ပုံကိုကျွန်တော် select မှတ်လိုက်ပြီးနောက်ထပ်ပုံလေးကိုလည်းထပ်ယူမယ်နောက်ထပ်ပုံလေးနဲ့ထပ်ယူမယ်ပုံလေး၄-၅ပုံလောက်ယူလိုက်မယ်ပြီးရင်တော့ကျွန်တော်ဒီမှာ9ပုံယူပြီးသွားပြီเนาะ9ပုံယူပြီးသွားပြီဆိုလို့ရှိရင်အောက်မှာကျွန်တော်တို့ select မှတ်ထားတဲ့ပုံကြီးအတွက်တိုင်းသူက add 7ဆိုပြီးပြတယ်ကျွန်တော်တို့ကတပုံထဲကို select မှတ်ထားရဆိုလို့ရှိရင်လည်း add 1ဆိုပြီးပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီ9ပုံကိုဒီ Capcut software ထဲမှာထည့်လိုက်မယ်အဲ့တော့ add ကိုနှိပ်လိုက်ပါမယ်add ကိုနှိပ်လိုက်တဲ့အခါမှာဒီမှာဆိုလို့ရှိရင်ကျွန်တော်တို့ထည့်လိုက်တဲ့ပုံလေးတွေကဒီမှာသူ့ရဲ့ timeline လေးတွေကိုရောက်သွားမှာဖြစ်ပါတယ်เนาะဒီမှာဆိုလို့ရှိရင်ဒီညာလေးမှာရှိတဲ့ဒီမှာ particle အဖြူရောင်မြင်းလေးရှိရယ်เนาะဒါလေးကိုတော့ကျွန်တော်တို့ timeline indicator လို့ခေါ်တယ်ဒီ timeline indicator လေးရောက်တဲ့နေရာလေးอ่ะဆိုလို့ရှိရင်ကျွန်တော်တို့ဒီ screen ပေါ်မှာပြပေးမှာဖြစ်ပါတယ်เนาะဒီ timeline indicator လေးကဒီပုံလေးပေါ်မှာရောက်နေတာဖြစ်တဲ့အတွက်ဒီ screen ပေါ်မှာဒီပုံလေးကပြနေတာဖြစ်ပါတယ်နောက်ကျွန်တော်ရွှေ့ကြည့်လိုက်မယ်ဒီမှာဆိုရင်ဒီ account ပုံလေးပေါ်ရောက်သွားဖြစ်တဲ့အတွက် account ပုံလေးကပြတယ်เนาะဒီ timeline indicator ရောက်တဲ့နေရာအတိုင်းဒီမှာပြပေးမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ကဒီမှာဒီ photo လေးပေါ်မှာဒီကလစ်တစ်ချက်နှိပ်ကြည့်လိုက်မယ်နော်တစ်ချက်နှိပ်ကြည့်လိုက်မယ်နှိပ်ကြည့်လိုက်တဲ့အခါမှာဒီမှာဘာပေါ်လဲဆိုလို့ရှိရင်ဟောဒီမှာ 3.0 second ဆိုပြီးပေါ်တယ်เนาะဒါဒီဗီဒီယိုလေးရဲ့ကြာချိန်ပဲဖြစ်ပါတယ်တကယ်လို့ကျွန်တော်တို့ကဒီ photo လေးကို5 second လောက်ပြခြင်းနဲ့10 minute လောက်ပြခြင်းနဲ့ဆိုလို့ရှိရင်လည်းကိုယ့်ဘာကိုအဆင်ပြေသလိုချိန်လို့ရပါတယ်အဲဘယ်လိုချိန်မလဲဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာဒီအဖြူရောင်ဘားလေးရှိတယ်เนาะဒီ slide bar လေးရှိတယ်ဒီ slide bar လေးကိုကျွန်တော်တို့ကထပ်ပြီးတော့ချဲ့ခြင်းနဲ့ဆိုလို့ရှိရင်လည်းဆွဲပြီးတော့ချဲ့လို့ရတယ်လို့ချုပ်ညင်တယ်ဆိုလို့ရှိရင်လည်း
ထပ်ပြီးတော့ခြုံလို့ရပါတယ်เนาะဒါဆိုလို့ရှိရင် 33.4 စက္ကန့်ရှိသွားပြီเนาะဒီပုံလေးကသူ့ရဲ့ duration လေးက 33.4 စက္ကန့်ရှိမှာဖြစ်ပါတယ်ဒီပေါ်မှာကျွန်တော်တို့ click နှိပ်လိုက်မယ်ဆိုလို့ရှိရင်သူ့ရဲ့ကြာချိန် duration စက္ကန့်လေးကိုပြပေးမှာဖြစ်ပါတယ်နောက်ဒီပုံလေးတွေကိုလည်းအဲ့တိုင်းပဲဒီမှာ3စက္ကန့်ပဲရှိတယ်သူရဲ့ default အနေနဲ့3စက္ကန့်အနေနဲ့ဒီပုံလေးကိုထည့်ပေးတာဖြစ်တယ်เนาะကိုကဒီ3စက္ကန့်နဲ့ short ချင်တယ်ဆိုလို့ရှိရင်လည်း2စက္ကန့်အနေနဲ့ခြုံလို့ရတယ်ချဲ့လို့ရတယ်ပေါ့เนาะပြီးရင်ကျွန်တော်တို့ကဒီမှာဆိုလို့ရှိရင်ပုံလေးတွေရဲ့ဒီဘောင်လေးတွေပေါ်ကိုကျွန်တော်လက်လေးနဲ့ဒီမှာဆွဲပြီးခြုံလို့ရတယ်ချဲ့လို့ရတယ်เนาะဘောင်လေးပေါ်ကနေပဲဒါကကျွန်တော် duration ပြောင်းသွားမှာမဟုတ်ဘူးเนาะဒီပုံရဲ့အမြင်သာလင်းပြောင်းသွားမှာဖြစ်တယ်ဒါဆိုလို့ရှိရင်ကျွန်တော်အဆုံးထိချဲ့ပြီเนาะချဲ့ကျင်တယ်ဆိုလို့ရှိရင်လည်းဒါမျိုးလေးပေါ့เนาะဒီကျွန်တော်တို့အပေါ်မှာရှိတဲ့ဒီဘာလန်းလေးကိုဆွဲချစ်လိုက်တဲ့သဘောမျိုးပါပဲเนาะ duration ချိန်တာကြကျွန်တော်တို့ဒီ slide bar ကနေဆွဲပြီးတော့ချင်မှသာလျှင်ဒီပုံရဲ့ duration ကချိန်သွားမှာဖြစ်ပါတယ်ဒီပုံလေးကိုအရင် click နှိပ်ပြီးတော့ select မှတ်လိုက်ပြီးရင်တော့ဆွဲချလိုက်နောက်တစ်ခုကတော့အောက်မှာရှိတာက added audio ဆိုပြီးတော့ရှိပါတယ်เนาะဒါအတန်ထည့်တဲ့အပိုင်းလေးပဲဖြစ်ပါတယ်ဒီ added audio လေးကိုတစ်ချက်နှိပ်လိုက်ပါမယ်နှိပ်လိုက်တဲ့အခါမှာအောက်မှာကြာလာတဲ့သူရဲ့ feature လေးတွေရှိတယ်ပထမအဆုံးအနေနဲ့ sound ဖြစ်ပါတယ် sound နဲ့ကိုဝင်လိုက်ပါမယ်ဆောင်းထဲကိုဝင်လိုက်တဲ့အခါမှာဒီမှာဆိုလို့ရှိရင်သူ့ရဲ့ default ပေးထားတဲ့ဒါတချင်းတွေဖြစ်တယ်เนาะဒါကတော့ internet connection ဖွင့်ထားပေးဖို့လိုတယ်ဆောင်းနေရှိရเนาะဒါဆိုလို့ရှိရင် pop music နဲ့သက်ဆိုင်တဲ့ဒီမှာ sound လေးတွေရှိတယ်ဒါ vlog ဆိုလို့ရှိရင်လည်း vlog နဲ့သက်ဆိုင်တဲ့ sound လေးနောက်ပြီးတော့ကျွန်တော်တို့ဖုန်းထဲက music တွေ background music တွေကျွန်တော်တို့အတန်သွင်းထားတဲ့စကားပြောအတန် file တွေကိုထည့်ချင်တယ်ဆိုလို့ရှိရင်လည်းဒီမှာဒီ file လေးတွေကိုတွားလိုက်ပြီးရင်တော့အောက်မှာ from device ဆိုတာလေးရှိပါတယ်เนาะဒါဆိုလို့ရှိရင်ကျွန်တော်တို့ဖုန်းထဲက music တွေ background music တွေကျွန်တော်တို့အတန်သွင်းထားတဲ့အတန် file တွေဒီထဲကနေရွေးပြီးတော့ထည့်လို့ရပါတယ်ထည့်မယ်ဆိုလို့ရှိရင်တော့ဒီအပေါင်းလေးကိုနှိပ်ပြီးတော့ထည့်လို့ရမှာဖြစ်ပါတယ်တန်လေးတစ်ခုကိုကျွန်တော်ထည့်လိုက်မယ်အဲ့လေးကိုထည့်လိုက်ပြီးရင်တော့နောက်တစ်ခုအနေနဲ့ကတော့ effect ဖြစ်ပါတယ် effect ကဘာကိုပြလဲဆိုလို့ရှိရင်ကျွန်တော်တို့ဒီပေါ့နော်ကျွန်တော်တို့ရဲ့ဒီ video တွေဆို၎င်းကျွန်တော်တို့ photo မှာဆို၎င်းဒီ effect လေးတွေကလေးရည်တန်းလေးတွေဖြစ်ဖြစ်ပေါ့နော်ထည့်ချင်တယ်ဆိုလို့ရှိရင်လည်းဒီကနေယူပြီးထည့်လို့ရပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်ကလေးရည်တဲ့အတန်လေးပေါ့နော်ဒီအတန်လေးထွက်လာတာဖြစ်ပါတယ်ဒီဘက်ထဲမှာဆိုလို့ရှိရင်လည်းကျွန်တော် transition တွေရှိတယ် full နဲ့ပတ်သက်တဲ့ဒီ sound effect တွေရှိရပါတော့အခြားသော effect များစွာရှိရဒါကတော့ software default ပေးထားတာဖြစ်တယ်ဒီထဲကနေလည်းကိုလိုချင်တဲ့ sound effect ကိုရိုက်ရှာပြီးတော့လည်းထည့်လို့ရတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကနောက်ထပ်အနေနဲ့ဒီ video တွေဆို၎င်းပုံတွေဆို၎င်းထပ်ပြီးတော့ထည့်ချင်တယ်ဆိုလို့ရှိရင်ဒီမှာ plus sign လေးရှိပါတယ်เนาะဒီအပေါင်းလေးကိုနှိပ်လိုက်ပါဒါဆိုရင်တော့ခုနအတိုင်းပဲကျွန်တော်တို့ဖုန်းထဲမှာရှိတဲ့ဒီမှာဗီဒီယိုလေးတွေပေါ်လာမှာဖြစ်ပါတယ်เนาะဒီမှာ photo ဆိုလို့ရှိရင်လည်း photo နှိပ်လိုက်ဒါဆိုလို့ရှိရင်ကျွန်တော်တို့ဖုန်းထဲမှာရှိတဲ့ photo လေးတွေပေါ်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီထဲမှာရှိတဲ့ဗီဒီယိုလေးတစ်ခုခုကိုကျွန်တော်ထည့်လိုက်မယ်ဒီဗီဒီယိုလေးကိုကျွန်တော် edit နှိပ်ပြီးတော့ထပ်ပြီးတော့ထည့်လိုက်မယ်ဒါဆိုလို့ရှိရင်ခုနကျွန်တော်ထည့်လိုက်တဲ့ဗီဒီယိုလေးကဒီထဲမှာရောက်လာတယ်เนาะအဲ့ဒီခါမှာဆိုလို့ရှိရင်တော့ဒီဗီဒီယိုလေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်လိုက်တဲ့အခါမှာအောက်မှာဒီမှာ slide bar လေးရှိရယ်เนาะဒီမှာသူရဲ့ feature လေးရှိရယ်သူနဲ့သက်ဆိုင်တဲ့ feature လေးကြာလာမှာဖြစ်ပါတယ်အဲ့တော့ အဲ့ file လေးကိုကျွန်တော်ညာဘက်ကိုဆွဲလိုက်မယ်ဆွဲလိုက်တဲ့အခါမှာဒီမှာ extra audio ဆိုပြီးရှိပါတယ်ဒီ extra audio လေးကိုနှိပ်လိုက်မယ်နှိပ်လိုက်တဲ့အခါမှာဘာဖြစ်လာလဲဆိုလို့ရှိရင်ကျွန်တော်တို့ရဲ့ video ထဲမှာရှိတဲ့ဒီ audio file တည်တံ့ဒီအောက်မှာထွက်လာဖြစ်ပါเนาะဒီ file လေးဖြစ်ပါเนาะဒီ file လေးကကျွန်တော်ဗီဒီယိုထဲမှာပါပြီးသားအတန် file လေးဖြစ်ပါတယ်ဒီဗီဒီယိုတွေကအတန် file ကိုကျွန်တော်ဖြတ်ထုတ်ခြင်းနဲ့ဆိုလို့ရှိရင်ဒီအတန် file လေးတည်တံ့ကိုပဲကျွန်တော်ဖြတ်ထုတ်လိုက်လို့ရပါတယ်ကျွန်တော်တို့ရဲ့ဗီဒီယိုကတော့ဒီထဲမှာကျန်နေမှာဖြစ်ပါเนาะအဲ့တော့ကျွန်တော်တို့ကဗီဒီယိုတစ်ခုခုကိုဒီဗီဒီယိုထဲမှာအတန်ကိုတော့ကိုယ့်အတန်ကိုထည့်ခြင်းနဲ့ဒါမှမဟုတ်ကိုကြိုက်တဲ့ background music ကိုထည့်ခြင်းနဲ့ဆိုလို့ရှိရင်လည်းဒီဗီဒီယိုကိုဒီထဲမှာထည့်လိုက်ပြီးမှ extra audio နဲ့သူ့ဗီဒီယိုမှာပါခဲ့တဲ့မူရင်းအတန်ကို extra လုပ်ပြီးဖြတ်ထုတ်လိုက်ပြီးမှကိုထည့်ခြင်းတဲ့ audio အတန် file ကိုဘာသာကိုပြန်ထည့်လို့ရတယ်เนาะနောက်တစ်ခုရှိသေးတာကဒီအောက်မှာရှိတဲ့ extra text ဆိုတာလေးရှိပါเนาะဒီ extra text ဆိုတာတော့ကျွန်တော်တို့ဖုန်းထဲမှာရှိတဲ့ဗီဒီယိုတွေများစွာရှိတယ်ကျွန်တော်တို့ထည့်ထားတဲ့ဒီဗီဒီယိုတွေထဲမှာအဲ့ဗီဒီယိုကြီးမထည့်ခြင်းဘူးဒီပေါ့နော် sound only ပေါ့နော်အတန် file တည်တဲ့ဒီဗီဒီယိုတွေကိုထည့်ကျင်တယ်ဆိုလို့ရှိရင်လည်းဒီမှာဆိုလို့ရှိရင်
ဒီဗီဒီယိုလေးမှာကျွန်တော်ကဒီဗီဒီယိုလေးတွေကဒီမှာ sound only တည်တံ့အောင်ပဲထည့်ချင်တယ်ဆိုလို့ရှိရင် import sound လေးကိုနှိပ်လိုက်ဒါဆိုလို့ရှိရင်ဒီအတန်လေးတည်တံ့မယ်ထည့်ပြီးတော့မှာဖြစ်ပါတယ် play နှိပ်ကြည့်မယ်ဒါဆိုလို့ရှိရင်ခုနကကျွန်တော်တို့ဗီဒီယိုတွေကမှာအတန် file တည်တံ့ကိုပဲဒီထဲမှာခေါ်ထည့်လိုက်တာဖြစ်ပါတယ်နောက်တစ်ခုကတော့အောက်မှာရှိတာ record ဖြစ်ပါတယ် record ကတော့အသုံးနေပါတယ်နောက်ဗီဒီယိုတွေမှာမှကျွန်တော်တို့နောက်ခံစကားပြောကျွန်တော်တို့ထည့်ခြင်းတဲ့ဗီဒီယိုကိုကြည့်ပြီးတော့စကားပြောအတန် file ထည့်ခြင်းတယ်ဆိုလို့ရှိရင်ဒီကနေ record နှိပ်ပြီးတော့အတန်သွင်းလို့ရပါတယ်ဟုတ်ကဲ့ဒါလောက်ဆိုလို့ရှိရင် Capcut ကိုအသုံးပြုပြီးတော့ဗီဒီယိုတွေကိုဘယ်လို import ထည့်မယ်ကိုထည့်ခြင်းတဲ့ background music တွေ audio တွေကိုဘယ်လိုထည့်မလဲပြီးလို့ရှိရင်ဒီဗီဒီယိုထဲမှာမှ audio file တည်တံ့ဘယ်လို extract လုပ်မလဲဆိုတဲ့အပိုင်းလေးကိုနားလည်လောက်ပြီးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ